ရန်ကုန်မြို့ရှိအမျိုးသားပြည်လည်သိမြင်ရေးနဲ့ပြည်လည်ငြိမ်းချမ်းရေးဗဟုဌာန NRPC မှကျင်းပခဲ့တဲ့အထူးဒေသလေးမိုင်းလာအဖွဲ့နဲ့ငြိမ်းချမ်းရေးကော်မရှင်ဥက္ကဋ္ဌတို့တွေ့ဆုံမှုမှာမိုင်းလာအဖွဲ့ကမူငါးချက်ကိုတင်ပြဆွေးနွေးခဲ့တယ်လို့သိရပါတယ်။ဆွေးနွေးမှုနဲ့ပတ်သက်ပြီးငြိမ်းချမ်းရေးကော်မရှင်အတွင်းရေးမှူးဦးခင်စောဦးကအခုလိုပြောပါတယ်။ဒီလိုတွေ့ဆုံတဲ့အခါမှာတော့သူတို့အနေနဲ့ဟိုအဓိကဟိုအချက်၅ချက်ပေါ့လေ။ကျွန်တော်တို့တင်ပြပါမယ်။အဲတစ်ကတော့ဟိုနိုင်ငံရေးပိုင်းဆိုင်မှာတော့ဥရဒလေးအနေနဲ့နိုင်ငံတော်ကခွဲမထွက်ရမှုကိုအများအားဆုတ်ကင်ထားပါမယ်ဆိုပြီးတော့မှဒီလိုပြောတာလေးရှိပါတယ်ပြည်ထောင်စုမှခွဲမထွက်တင်ဘူးပြည်ထောင်စုကဒီနိုင်ငံရေးခြေခံမှုနေနဲ့ပြည်ထောင်စုကခွဲမထွက်တဲ့မှုကိုဆက်လက်ပြီးတော့ဆုတ်ကင်ထားပါမယ်နောက်တစ်ခုကတော့ဒီငြိမ်းချမ်းရေးညီလာခံမှာအလုံးပါဝင်ရေးကိုတော့ခေါ်ဆောင်တင်ပါတယ်သူတို့အကြံပြုပါတယ်စီးပွားရေးပိုင်းမှာတော့ဒီပြည်ဟန်ဇာတတွေဆိုတာကတော့နိုင်ငံတော်ကပိုင်ဆိုင်ပါတယ်ဒါမဲ့ဒီပိုင်ဆိုင်တဲ့ပြန်ဇာတာတွေကိုပြန်လည်ပြီးတော့မှဒီဖွံ့ဖြိုးရေးလုပ်ငန်းတွေမှာအသုံးချတဲ့အခါမှာတိုင်းသားအားလုံးကတန်းတူရေတူကြိုးခမ်းစား권ရှိရမယ်လို့ဒါသူတို့ဘက်ကဒီလိုမြင်ပါတယ်အခွန်အခများကိုလည်းစနစ်ပြစီမံခန့်ခွဲတင်တယ်လို့သူတို့ကပြင်ပြပါတယ်အဲလူငယ်ကြီးပိုင်းမှာတော့ဒီနိုင်ငံတော်ကာကွယ်ရေးတာဝန်ဟာအလုံးမှာတာဝန်ရှိပါတယ်သူတို့မှလည်းတာဝန်ရှိပါတယ်ဆိုတာကိုပြင်ပြပါတယ်နောက်မြေယာနဲ့သဘောပတ်ဝန်းကျင်ကိစ္စတွေမှာတော့နိုင်ငံတော်ကချမှတ်ထားတဲ့ဒီမြေယာမူဝါဒကိုနိုင်ငံသားတွေကနေပြီးတော့တိကျစွာလိုက်နာတင်ပါတယ်လို့သူတို့တင်ပြပါတယ်။သဘောပတ်ဝန်းကျင်ကိုလူတိုင်းလူတိုင်းနေပြီးတော့ထိသိမ်းတင်ပါတယ်။သူတို့အနေနဲ့လည်းဆက်လက်ထိသိမ်းသွားမယ်ဆိုတာမျိုးပြောပါတယ်။လူအဖွဲ့အစည်းပိုင်းဆိုင်မှာတော့ဒီလူအခွင့်အရေးကာကွယ်ဆောက်ရှောက်ပေးဖို့လူသားအလုံးရဲ့လွတ်လပ်စွာကိုယ်ပိုင်ခွင့်ယုံကြည်ခွင့်တွေကိုခွင့်ပြုပေးဖို့ဆိုတဲ့ချက်များကိုသူတို့ကတင်ပြပါတယ်။မကြာမီမှာကျင်းပါတော့မယ်။20တရာစုပင်လုံးပြည်ထောင်စုငြိမ်းချမ်းရေးညီလာခံကျင်းပဖို့အတွက်နိုင်ငံရေးမူပေါင်းပြန်လည်သုံးသပ်ဆွေးနွေးပွဲကိုဩဂတ်စ်လပထမပတ်မှာကျင်းပသွားမှာဖြစ်ပြီးတော့ကျင်းပတဲ့အခါမှာကိုယ်စားလှယ်များဆင်လွတ်နိုင်ဖို့နဲ့ငြိမ်းချမ်းရေးညီလာခံကိုတက်ရောက်နိုင်ဖို့ငြိမ်းချမ်းရေးကော်မရှင်ပြန်လည်ဆွေးနွေးခဲ့တယ်လို့အတွင်းရေးမှူးဦးခင်စောဦးကအခုလိုပြောပါတယ်။သူတို့အနေနဲ့တော့ဒီကျွန်တော်တို့ငြိမ်းချမ်းညီလာခံ20ရာစုပင်လုံးကျင်းပတာကိုသူတို့ကလှလိုက်လဲလဲကြိုဆိုတယ်။ဥပပေါင်းဆောင်ရမယ်။ဒီငြိမ်းချမ်းရေးနဲ့ပတ်သက်ပြီးတော့မှနိုင်ငံတော်ချက်ခင်အစိုးရနဲ့ဒီစကွာလက်ထက်တံပရောနဲ့အဲတော့ရှော့သူတို့ကတေချာပူပေါင်းဆောင်ရွက်ခဲ့တယ်။29နှစ်နဲ့လုံးလုံးဒီပြစ်ကရဆက်ရေးကိုမကျိုးမပေါက်အောင်ထိန်းသိမ်းဆောင်ရွက်နိုင်ခဲ့ပါတယ်။ဒါအခုသူကအစ်စ်နဲ့ရောတောင်မတော်နဲ့ရောဒီညဉ့်ညဉ့်နဲ့ပတ်သက်ပြီးတော့မှဆက်လက်ပြီးတော့ပူပေါင်းဆောင်ရွက်သွားမယ်လို့လည်းသူတို့ပြောပါတယ်။အဲ့တော့နိုင်ငံရေးဆွေးနွေးမှုပေါင်းတက်ရောက်ရေးကိုကျွန်တော်တို့ကဟိုဆွေးနွေးတဲ့ခါမှာတော့သူတို့စိတ်ဝင်စားပါတယ်။တက်ရောက်နိုင်ဖို့သူတို့ကြိုးစားပါမယ်လို့ပြောပါတယ်။ဒီအစည်းအဝေးကိုအထူးသေးတာလေးမိုင်းလာငိမ့်ညာရေးနဲ့စီလုံးရေးကော်မတီဥက္ကဋ္ဌဦးဆိုင်လင်းဦးဆောင်တဲ့အဖွဲ့နဲ့ငိမ့်ညာရေးကော်မရှင်ဥက္ကဋ္ဌဒေါက်တာတင်မျိုးဝင်းဒုတိယဥက္ကဋ္ဌဦးသိန်းစောအတွင်းရေးမှူးဦးခင်စောဦးနဲ့အဖွဲ့ဝင်တွေအကြံပေးခေါင်းဆောင်ဦးအောင်ကြည်နဲ့အဖွဲ့ဝင်တွေတက်ရောက်ခဲ့ပါတယ်